ပြည်ထောင်စုမြန်မာနိုင်ငံသားများဘဟုသုတအဖြစ်လေ့လာနိုင်မယ်အမေရိကန်ပြည်ထောင်စုအခြေစိုက်နိုင်ငံတကာနည်းပညာပြပွဲတွေကိုကျင်းပနေတဲ့ CES ရဲ့အင်တာနက်ဝက်ဘ်ဆိုက်အကြောင်းကိုအခုလိုပဲရှုစားကြမှာဖြစ်ပါတယ်ရှင်။နောက်ဆုံးမော်နည်းပညာမြင့် Electronic ဆိုင်ရာနည်းပညာပြပွဲကိုကျင်းပပြုလုပ်နေတဲ့ကွန်ဆူမာအီလက်ထရောနစ်ရှို CES ရဲ့အင်တာနက်ဝက်ဘ်ဆိုက်လိမ့်စာအနေနဲ့ကတော့ www.cesweb.org ဖြစ်ပါတယ်။1969ခုနှစ်ကစတင်ပြီးနှစ်ဆင်ကျင်းပါတဲ့ဒီနည်းပညာပြပွဲကြီးကို American ပြည်ထောင်စု Las Vegas Convention Center မှာကျင်းပပြုလုပ်နေတာဖြစ်ပါတယ်။ကမ္ဘာအကြီးဆုံးနည်းပညာပြပွဲတစ်ခုဖြစ်တဲ့ CES ပွဲကိုနိုင်ငံတကာက Electronic နည်းပညာဆိုင်ရာကုမ္ပဏီတွေကဝင်ရောက်ပြသတာကအများပြည်သူကိုမိတ်ဆက်တာလည်းဖြစ်ပါတယ်။ ဒီ website မှာဆိုရင်နော်နည်းပညာဆိုင်ရာကုန်စည်တွေနဲ့အသစ်ထွက်ရှိလာတဲ့ product တွေအကြောင်းကိုလေ့လာနိုင်မှာဖြစ်သလိုဝယ်ယူလိုသူတွေအတွက်လည်း online ကနေဝယ်ယူနိုင်မှာဖြစ်ပါတယ်။ Consumer Electronics Show မှာပြသတဲ့နောက်ဆုံးမော် model ကားတွေအကြောင်း telecommunication ဆိုင်ရာ product တွေ computer တွေနဲ့ 3D projector တွေအပြင်တခြားနည်းပညာပစ္စည်းတွေကိုလေ့လာနိုင်မှာပါ။ CES နဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲတွေအကြောင်းအရာတွေ ဓာတ်ပုံမှတ်တမ်းတွေကို website မှာလေ့လာနိုင်မှာဖြစ်သလိုလူမှုကွန်ရက်တွေဖြစ်တဲ့ Facebook, YouTube, Twitter, Google Plus တို့ကလည်းလေ့လာနိုင်မှာဖြစ်လို့အသုံးဝင်စင်မဲ့ website တစ်ခုအဖြစ်မိတ်ဆက်တင်ပြပေးလိုက်ရပါတယ်ရှင်။